ရှိပါစေ။ရ ాయి ဝေးနေလဲရှိပါစေ။သမာတိဥရေးထားတော်ကြမ်းတုပ်စကား ದಿ ။ဘုရားသခင်ကိုရောရှာဘုန်းတော်ဂုဏ်တော်ရှိပါစေ။သမာတိဥခန်းကြီး37နဲ့ទីခန်းငယ်38កានី39ទីបាជាបា។ទិននោះមูกាបែទុធិនជាតនីលូទឧណៃតားណៅយ៉ោស៊ី သူသည်သာကြီးထံသို့သွား၍ငတ်တာယင်းနှင့်ငါစပြီဥယင်တို့သွားရောက်လောက်ไกบาลอหุဆိုတွင်ตาကြီးကကျွန်တော်မต๊าบาหุโซดอเล่น้อมมานองดะยะดิเพญต๊าลิพากินသည်ตาเง่ท่านတို့သွားอยู่โทนี้ตูโซเปญเล่ตูก็ต๊าบามิอพาหุโซปีมาไม่ต๊าเบนณี ဤသူတို့တွင်မြည်သူသည်ဖခင်အလိုကိုဆောင်ရွက်သည်။နီးဟုမေတော်မူလေသူတို့ကသားကြီးဖြစ်ပါသည်ဟုဖြေချာကြည်ထိုအခါသခင်ယေစုကသင်တို့အားငါမှန်သည်ကားအခွန်ခံသူတို့နှင့်ပြည့်တစားတို့သည်ဖျားသိခင်နိုင်ငံတော်သို့သင်တို့ထက်အလင်းဥစွာဝင်ရောက်ကြလိမ့်မည်အကြောင်းမူကား โยฮันသည်ဖြောင်းမှတော်တရားလမ်းဖြင့်သင်တို့ထံတို့ลาတော်လဲသင်တို့သည်သူ့ကိုမယုံကြည်จักအခွန်ခံသူတို့နှင့်ပြစ်ဒစာတို့မှကသူ့ကိုယုံကြည်ကြ၏အေးချင်းယာကိုတွေ့မြင်တော်ခါပင်လင်သင်တို့သည်စိတ်ပြောင်းလဲ၍သူ့ကိုယုံကြည်ကြမရှိခဲ့ကြဟုမိန့်တော်မူ၏ဤဒီကာယေຊုသခင်၏ မမြတ်သောဧဝံဂေလိတရားတော်ပြည်သည်ဩခိတသခင်ဂရုရှရာချီးမောထောပနာရှိပါစေ။တမဒိဝုခန်းကြီးနတ်စနတီခန်းငယ်30နဲ့1မှာသခင်ကြီးကဘာပြောလဲဆိုတော့ကအခွန်ခံသူတို့နဲ့ပြည်သားတို့သည်ဖျားသခင်နိုင်ငံတော်သို့သင်တို့ထက် လင်းဥစွာဝင်ရောက်ရလိမ့်မယ်။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီကနေ့ကိုရရှင်ပြောတဲ့ဥပမာနဲ့ไขနိုင်ပြီအရင်ဥပြောအောင်ဆိုးလို့ရှင်လူတစ်ယောက်မှာตาနှစ်ယောက်ရှိတယ်။နော်။ตาနှစ်ယောက်ရှိတဲ့အခါကျတော့အဖေဖြစ်တဲ့သူကနော်အခန်းငယ်28မှာตาကြီးစီကိုသွားပြီတော့ งาตาไม่ทอดเสียเปลี่ยนเนี่ยมาทอดอลุลุบป่าวทอดอลุลุบไล่ပြောไล่เนาะตา जी ก็จรมาทอดနိုင်ဘူးจรมาทอดနိုင်ဘူးဆိုပြည့်တဲ့နောက်နောက်ပိုင်းကျတော့อ๋องาဖြีงาออกไข่น่ะပဲงาเอတည်းလို့ทอดเปาะမိတာงาဖြีတော့စိတ်កောင်းมาမဟုတ်ဘူးသူဖြစ်စေခြင်းတဲ့စံတာงาခြံเนี่ยทอดပြီးอลุลุบဘူးဖြစ်စေခြင်းတဲ့စံတာ မမတော့မှာခဲ့ပြီပြီပြောတာလေဒီသို့တော်လည်းပဲ तू ဖြစ်စေခြင်းတဲ့ချက်ဆန္ဒကိုတော့ငါမသွားဘူးလို့ပြောတော်လည်းပဲငါသွားဖြစ်အောင်သွားလှုပ် तू ပြဖြစ်စေခြင်းတဲ့အတိုင်းငါလှုပ်ရင်ဆိုပြတဲ့နောက်မသွားဘူးလို့ပြောတော်လည်းပဲတောင်းတရပြတဲ့နောက် तू ဟာသွားလှုပ်တယ်ခြံထဲမှာဖဲ तू မသွားတော့လည်းပဲအဖြစ်ဖြစ်တဲ့လူကသားငွေလေးကိုသွားပြောတော့ပေါ့သား ချမ်းແဲကိုသွားအလုပ်လုပ်ပါကွာလို့ပြောတဲ့ခံကြ။သားငင်ကတော့ဖြေစိတ်ချမ်းသာအောင်ဟုတ်ကဲ့ကျွန်တော်သွားပါမယ်။ဘာမှမပူနဲ့ဖြေကျွန်တော်သွားကိုသွားမယ်။သို့တော်လည်းပဲဒီပုဂ္ဂိုလ်ဟာနော်။အဖြေရှိမှသာသွားမယ်သွားမယ်ပြောတာ။နောက်ပဲမသွားဘူး။ဆိုတဲ့ဖြစ်စဉ်ပုံပမာလေးကိုသခင်ကျူချက်ပြပြတဲ့နောက်သခင်ကျူဆုံးမစကားပြောတာ။ နော်အခုခံသူနဲ့ပြည့်တစာတို့ဒီဖျားသခင်နိုင်ငံတော်တို့တင်တို့ထက်အရင်ဝင်ရလိမ့်မယ်ဆိုတဲ့စကားလေးပြောပါဆိုလိုရန်ဘွားရောနော်ကျွန်တော်တို့တို့တွေ့ပြောတဲ့အတိုင်းလုံချာဖို့ဒါဖျားသခင်အလိုအလိုရှင်သုံးရာ အပြိုရတဲ့တိုင်မလို့ဖြစ်ရင်တောင်းမှပဲနောင်တရပြီးလှုပ်ဖြစ်အောင်လှုပ်ကြဖို့ဆိုတဲ့အပိုင်းလေးတွေဖြစ်ပါတယ်ကျွန်တော်တို့တို့တွေမွေကြရနေစပြီးဂရတိစာလေး ਨੇ ဘဝကိုစတင်ကြတာဟုတ်နော်ဆေကျော်ခြင်းမှာဂရတိစာလေးပြုကြရဲယုံကြည်ပါ ਈ လို့ယုံကြည်ပါ ਈ နော်နောက်ဆုံးနဲ့ဘာညာပြည့်ပြယ်ပါ ਈ တော့ပြည့်ပြယ်ပါ ਈ စတဲ့ဖြင့်လှုပ်ကြတာဟုတ်နော် လေသာထင်ရှားရင်အပြောင်းတော့လဲပဲနော်ဒီပုပ်ကိုဒီသူ့ကိုဒီစနင့်ရှေ့မှာရှိတဲ့အမျိုးသမီးဒီမိန်ကလေးကိုမရှိတူရှိတူအေတူပူမြကျောင်းမှာသည်ဖြစ်စီမကျောင်းမှာသည်ဖြစ်စီဖေသီတိပေါင်းသင်ပါမလားပေါင်းသင်မလားလို့မေးတဲ့အခါကျောင်းသင်ပါသေတိတိပေါင်းသင်ပါမယ်ဒါယမကတိသူ့တက်သေးနေနဲ့ဘာလုတ်သေးတယ်လဲဆိုလက်စို့ yeah let's up အဲ့ဒီယောက်ျားလေးလက်စုတ်ကိုယူပြီးငါဒီသင်ရဲ့ဇနီးမယားဖြစ်တည်သည့်အထိပေါင်းသင်ပါမယ်ဆိုရင်ဒီလက်စုတ်ကငါစုတ်ပစ်ချပြင်ငါဂရတိပြပါလေလို့လောက်တာနော်အဲ့ဒါမိန်းကလေးအဲ့ဒီအတိုင်းပဲမသိဘူးအဲ့ဒီတော့ဂရတိတဲ့လူတွေလည်းများပါတယ်မတီတဲ့လူတွေလည်းပဲများတယ်အခုခုကျင်ခုခါမှာဆိုလို့ရှိရင်တော့ကနော် ပြုတ်ကြတော့ဂရတိတွေဟာပြင်းပါမအလေးလေးပင်ပင်မရှိပဲ ਨੇ ပြက်ွက်တာလေးတွေများရှိတယ်။သီလရှင်တွေလည်းပဲခရုစုတွေတတ်တာတော့အကခလက်ဆွတ်သူကလက်ဆွတ်တွေဘာရင်ရောက်လာတယ်အကအရင်တော့ကတော့ခရုစုပေါ့ခရုစုတွေဘာရင်ဆွဲပြီးတော့ဂရတိတွေပြူတာဒါရွှေစင်ရင်ဂရတိစာနာထောင်ချင်းဂရတိစာဟာလားနာခန့်ချင်းဂရတိစာပုံလေး သူဆင်ကျင်တာခန့်ချင်းဆင်ရခြင်းဂရ ीत သာကိုပြုတ်ပါမည်လောဆိုတော့အတန်ကြဲကြီးတဲ့မိုက်ခရိုဖုန်းနဲ့တွုတ်ပြရသေးတယ်ကြဲအောင်နော်ပြုတ်ပါမယ်ပြုတ်ပါမယ်ဆိုသုံးချိန်သုံးကောင်ကြဲကြီးလောက်တာနော်အဲ့ဒါလည်းပဲဆစ်ဆယ်လက်ဖြစ်ရောပြုတ်တယ်လူလဲပြူတာပေါ့နော်အောင်းဤပြည်ရဲ့နောက်ပြူရတဲ့လူလဲပြူကြတာပေါ့ မပြုတ်တဲ့လူလည်းမပြုတ်ကြတော့ဘူးဂရိတ်သတ်မตีကြတော့ဆိုတဲ့အပိုင်းလေးလည်းရှိတယ်။တော့ဖုန်းရဟန်သီလရှင်မျိုးတော့ကြပြန်တော့ဘုန်းကြီးတွေပေါ့လေကျွန်တော်လက်ကျွန်တော်လက်နှစ်ဖက်ဈားရဲမှာသူတို့လက်နှစ်ဖက်တွေထဲပြန်တော့ငါနဲ့အတူငါ့ကိုဆက်ခံမဲ့ပဲဆရာတော်ဖြစ်ဖြစ်နတ်ထောင်ပါမြည်လို့အာအကျယ်ကြီးဟောရမိုက်နဲ့တို့ပြန်ငါခေါ်နာခံပါမယ်လို့တာအဲ့တော့လက်နာခံကြပါလေနာခံကြပါ နမကန္နရရှိတဲ့အပင်းတော်မှာပုံရံအများကြီးတို့ဆိုတော့အဲ့လိုခြင်္ခါလေးတွေနဲ့ဖြစ်လာတဲ့အခါကျတော့ဒီဂရိသ္ဆာမြအာလုံးတွေဒီဟာဘာသာကနေထွက်တဲ့ဟာတွေအာလုံးဟာမတီတတ်မခိုင်မြဲတဲ့သဘောကိုသခင်စုကနေပြတဲ့နောက်အဲ့ဒါနမူနာလေး ਨੇ ပြတော့သွားပါမယ်လို့ပြောတဲ့ပုဂ္ဂိုလ်ကအငဲကောင်ကသွားပါမယ်သွားပါမယ်မသွားဘူး channel မသွားဘူး အကြည့်ကတော့မတော်နိုင်ဘူးလို့ပြောတော့သို့တော်လည်းပဲနှောင်နှောင်တားရတယ်။အဲ့ဒီအခွန်ခံသူတွေပြည့်စစတွေကအဲ့လိုပေါ့ပထမပိုင်းမှာတော့အပြစ်တွေလှုပ်တာ။ဟာမလိုက်နိုင်ဘူးပေါ့။ဦးပညာတော်တွေချင်းဦးတွေဒီလောက်တော့သူပြောများပြားလာတယ်ပညာတော်ချင်းမလိုက်နိုင်။အသို့တော်နောက်ပိုင်းကျတော့နှောင်တားတွေជីကျရတဲ့ခါကျတော့တန်အဂတ်စတင်တို့လူမာရီယာမာဒလီနာတို့လူနော်ဒီပုဂ္ဂိုလ်တွေတကယ့်ကိုပြောင်းလဲသွားတန်ပေါ်လူတို့လူ ပြောင်းလဲသွားပြီးတော့မသွွားပါဘူးမလောက်ပါဘူးပြောတယ်လူတော့ပန်းကြရင်အဖေစိတ်ချမ်းသာဖို့မကတိပေးနဲ့အကြီးအကျယ်ကိုအဖေအတွက်အလုံးလုံးပွားရန်တွေ့ရတယ်အဲ့ဒါသင်ခန်းစာဥက္ကိဋ္ဌပြောရှင်တာပါဟုတ်ကဲ့ကိနေ့ဒီလာကိုပြောတဲ့အခါကျတော့ဒီချမ်းသာကိုနဲ့ချေခံပြတဲ့နောက်နောက်ပွဲနှပွဲပါဆွဲထက်ပြောအောင်ဆိုတဲ့အခါကျတော့ကနောက်ပွဲနှပွဲကဘာလဲဆိုတော့စံဂျေရုံပွဲ တန်ကျေရုံးဆိုတာတန်ကျေရုံးแท้ဟုတ်တာပေါ့တမအချမ်းစာပွဲဒီနေ့ကိုစီဗီစီအနေနဲ့ပြန်တော့မြန်မာပြည်ဆယ်ရွေးများဖွဲ့ချုပ်ကနေပြန်တော့အနိစာဆုံးတော့စင်ကျေရုံးက30ရည်နှစ်ဆိုတော့เนาะအနိနာဆုံးတင်းကွင်တွေ29ရဆွဲဒီနေ့ကြာတမအချမ်းစာပွဲကိုကျင်းပပါပွဲတွေចမ်းစာပြိုင်ပွဲတွေလည်းလုပ်ပါကို COVID-19 နဲ့ဗာပွဲမှောင်လုပ်ဖြစ်တော့ဆိုတဲ့အခါကျတော့ 내종러미사부서라포담마찬사တွေသူများတွေပို့ပြည်တော့ fashion နေဖို့အတွက်အဲ့ဒီနေရာမှာပြောချင်တဲ့အချက်က담마찬စာနဲ့ပတ်သက်ပြီးစင်ကြေရောငါဘာပြောထားတယ်လဲဆို Ignorance of the scripture is ignorance of Jesus Christ Ignorance of scripture is ignorance of Jesus Christ 담마찬စာကိုမသိရှိခြင်းဒီဟာသခင်စုမသိရှိတာပဲ ဒါကြောင့်နှုတ်ကပတော်ကိုဖချာထောက်ရှုရတယ်ဆိုတာအားလား။နော်ကျွန်တော်တို့နေ့တိုင်းထောက်ရှုဖတ်ကျု။မဖတ်ရှုနေတဲ့ပုဂ္ဂိုလ်ဒီဖကြားဘူးကြားအောင်ကျွန်တော်တို့ကလှုပ်ပြတယ်ဆိုတာအဲ့ဒါကိုပြောတာ။ Ignorance of scripture is ignorance of Jesus Christ လို့ Saint Jerome ကပြောထားတယ်။နောက် Saint Jerome ပြောတဲ့ဇာတ်လေးတခွန်ရှိတယ်။ဘာလဲဆိုတော့ Always be doing something so that so that when god or devil comes to you you may find with your hands full so lo da raw to khu khu raw a mya ran lou ni ba to khu khu lou ni ba eh to khu khu lou ni ba so dai ni yan ma a kae yue phaya la lu shin to ri ma na so wa la lu shin phaya ba la la na so ba la la မေရာတခုခုလှုပ်နေတာ your hands is full he will find you with your hands full မေလှုပ်နေတယ်အလှုပ်ရှုပ်နေတယ်ဆိုတော့သင်တွေ့လိမ့်မယ်အေမကောင်းတာလုပ်ရင်တော့နတ်ဆိုးကလာပြီးပျော်มาပေါ့ဟာဒီကောင်မသူလက်ထဲမှာမကောင်းတာနေနဲ့လှုပ်ရှုပ်နေတာပျော်လိုက်တာငတ်တပဲ့ပဲဆိုပဲပျော်มาပေါ့ဖျားသခင်ရတော့ပဲပျော်မလဲသို့တော်ဆိုလိုတဲ့သဘောက ကောင်တာတွေကိုလှုပ်ပါ우ပြောခြင် uke, Hebrew, းတာကောင်တာတွေကိုအမြဲတမ်းလှုပ်နေပါကောင်တာတွေကိုအမြဲတမ်းလှုပ်နေတဲ့ခါကျောင်းဖျားလာလို့ရှင်ဩဆူဆူချမယ်နာဆူလာလို့ရှင်ထွက်ပြေးမင်းဧဲ့တဘောမျိုးလေးတွေကောင်တာကိုအမြဲတမ်းလှုပ်နေဖို့တိုက်တွန်းခြင်းဖြစ်ပါတယ်မကောင်တာကိုလှုပ်ဖို့တိုက်တွန်းတာမဟုတ်ပါဘူးဆိုတဲ့ခါကျောင်းတော့ဗျာကျမ်းစာနဲ့ပတ်သက်ပြီးတော့နည်းနည်းပြောခြင်းတယ်စင်ဂျီရုံးဟာတမဟာကျမ်းစာကိုဒီဟေဘရူးဂရိကနေပြန်တော့ latin ကိုဘာသာပြန်တာသူပဲ။သူကတော့ pope damasus secretary ။ yahmiji damasus ရဲ့အတွင်မူအနေနဲ့သူ့ကိုခေါ်ထားပြီးငါးနှစ်အတွင်မူလောက်ရတယ်။ငါးနှစ်အတွင်မူလောက်ရတယ်။အဲ့တော့မာသူ့အတွင်မူလုတ်နေတဲ့ချင်ဆက်ပြီး yahmiji ကသူ့ကိုဘာသာပြန်มา။ hebrew ကနေ greek ကနေပြီးတော့နောက်ဒီတမန်ကျွမ်းစာကို latin လို့ပြန်ပါပေါ့။သူပြန်တာပေါ့ latin လို့သူပြန်တာ။ เพราะฉะนั้นลาตินก็นี่ส่เปลี่ยนไปแต่คาลาตินก็นี่อังกฤษดิเกยยิงดิบอม่าดิฉานชิงกิจิงเกียยกตัวออกเปาะส่ส่ချင်းอ่ะลาตินก็นี่เปลี่ยนดาก็เซ็งเจรုံมั้ยผิดတယ်เบเฉိမ်มาเปลี่ยนละเลยสรอกก็เซ็งเจรုံอ่ะเบรုံอ่ะมวยโรเบรုံอ่ะเตเลยสรอก AD 340ตัว AD 420มาตัวเปลี่ยนหลုံตัวเลย AD 420ตะเคียนซุปปอท้วนปีตอน420มาเซ็งเจรုံอ่ะไม่ရှိတော့ဘူးเตသွားပြီ အဖင်းွဲတွေဒါကျုံလုံးပြောတာပါနည်းနည်းဘ ਹੁ သုတတဲ့เนาะအာဒီအသိန်းွဲတွေဘယ်ချိန်မှာအသိန်းွဲတွေဖြစ်လာလဲ1500ခု1500ခုနောက်ပိုင်းမှာအသိန်းအရွယ်တာเนาะအရင်တော့ကာကလီ1500သောနေပေါင်းဟိုဟာပေါ့ခုနေအပြင်ပြောရင်1500ကျော်1500ကျော်မှာကာလ်ဗင်တို့เนาะဒီဟာတို့ဟင်နရီတို့ကာလ်ဗင်တို့ အဲ့ဒီလူတွေခွဲထွက်သွားလူသရန်လူသေရုအဲ့ဒီခွဲထွက်သွားတာဖြစ်တာဆိုဘယ်လိုလှုပ်ပြတဲ့နောက်စန်းသာတော့ဟာသူတို့ဒီသူသေးသားလင်ဒီစန်းသာကိုရေးသားရယ်လို့ပြောလို့ရမှာလဲသူတို့မသူတို့မခွဲတဲ့ခင်တဲ့ဟာ AD 420မှာတည်းကရေးပြီးသွားရေးနေပြီနော်သူတို့ဟာဆက်နေပေါင်း1500ကျော်မှာပဲအတင်းတော့ခွဲထွက်ပြီသူကနေသူစန်းသာစိုက်တာတွေကိုရေးမဲ့မစိုက်တာတွေဖယ်မဲ့စိုက်တာ အဲ့အရမျိုးလေးဖြစ်တဲ့အခါကျတော့ဒါကြောင့်အငင်းပါသူတွေနည်းနည်းဟောပြောတာပါအသိလေးရရှိသွားအောင်ကိုတို့ပြောတဲ့ညုံတို့တလူပြောဒါကြောင့်တန်းသာထဲမှာတစ်ခါတလေကြောက်လို့ရှင်နော်တကယ်မူရင်းနဲ့ဝေးကွာနေတဲ့ဘာသာပြန်တယ်အများကြီးရှေ့တယ်ကိုယ်ကြိုက်တယ်လို့ပြန်ပြီးကိုယ်ကြိုက်တယ်လို့ပြောတဲ့ဟာလေးတွေအများကြီးရှေ့တယ်မူရင်းတည်စင်ဂျေရုံးရေးထားတာအိုးတင်းတွေမခွဲထွက်ခင်တည်းကနှစ်ပေါင်း300ရာ200 300 AD 344 420တဲ့ကရေထားထားတယ်ဆိုတာကိုပြောခြင်းပဲဖြစ်ပါတယ်လို့ဟုတ်ပြီဒါကတော့ច័ន្ទសា ਨੇ ប៉តិပြီးတော့เนาะអឺပြောခြင်း ਨੇ មិសាតាရတော့អូអរရှင်ទោះ The Baya သိមខាននឹងပြောတော့ណៅអសុំតတ်ទៅមិញណៅបា ਨੇ អសុំតတ်មិលស្រတော့က Saint Vincent de Paul គ ਨੇ ရ alé Saint Vincent de Paul Saint Vincent de Paul ဒီရှင်ရោ မရှိဆင်းရဲသားတွေကိုအမြဲတမ်းအာယုံရှိပြီတဲ့တော့ဘယ်လူများမစစ်ရှင်ရဲသားတွေဘယ်လူများဖြစ်မလဲဆိုတော့အမြဲတမ်းရှာဖွေပြီတဲ့တော့ကုညင်းတယ်လောက်ကုညင်းတဲ့ပုံပုံသေထရေးစာတို့လို့ပေါ့စိမ်းဗစ်စင်ဒီပေါ့ဘယ်မှလဲမစင်ဘယ်မှလဲစားဆရာမရှိတို့ချို့ကစားဆရာမရှိစင်ရဲတဲ့ပုံကအသံမထွက်ဘူးချို့ကတော့အကျည်အသံထွက်တယ်ဟောရတူများကြားနော်တောင်းစားတာကျွန်တော်မရှိပါဘူးဘာညာဘာအကျည်ဟောရတူများကြားတော့ပေါ့ ဟောပါကြိတ်မိတ်ပြေတော့နောက်ဘိုင်မောင်အိနေရတဲ့သူတွေကပြောဖို့လဲရှက်တယ်မပြောလဲမပြောရဲဘူးဆိုတဲ့ဟာလေးတွေတော်ရဲမှာအများကြီးရှည်တယ်အဲ့ဒါတွေလဲရှာရတာပေါ့အသံထွက်တဲ့ဟာလောက်ပဲကြားတော့ဟာပဲကျွန်တော်တို့ကပြေးမယ်ကုညီမယ်ဆိုလို့ရှိရင်အသံမထွက်ပဲနဲ့ခန်းနေရတဲ့ပုံစံတွေပဲလို့ရှိမှာလဲတကယ်လဲတွေ့ပြောရမှာเนาะအခု Covid-19 အချိန်မှာကြိတ်ခံနေပြီတဲ့နော်အများကြီးရှည်တယ်26ရက်နေ့မနေ့ကစွတ်ပြေတဲ့နောက်ကျွန်တော်တို့ပသိ stay at home အပြင်မထွက်ရတော့ဆက်ရုံနဲ့အထယ်ကျုပ်ဆက်ရုံအားလုံးပိတ်ကုန်အားလုံးပိတ်တဲ့ခါကျတော့အထယ်ကျုပ်ဆက်ရုံမှာလာလှုပ်ပြတဲ့တော့ရတဲ့လက်ကလေးနဲ့အိမ်ကိုကျွေးနေရတဲ့ပုံကူတွေဘယ်လိုလုပ်စားတော့မှာလဲအခုချိန်ဘုဘဲရွာသွားတော့လဲပိတ်ထားတယ်ရွာလည်းမဝင်နဲ့လာတောင်းလို့လည်းမရဒေရွက်ရွာလည်းကြောင်ပိတ်နေတယ်သတင်းတွေလည်းကြားပါတယ်ကျွန်တော်တို့ဟိုတနေ့ရသတင်းကြားတယ် တော်ရဲမှာနေတာပေါ့မိသားစုတစုခြံကုန်းွားပြီဒါစားရမရှိတော့ခြံကုန်းွားတဲ့အခါကျတော့တည်ဥတည်ဖူးလေးတွေတူပြီးทวาหยอมิဆံเวมလားလို့ปွားဖို့ค่ะทวาเมเนี่ยทวาလို့မရဘူးปွားရကျူဝင်ရမယ်ควอรตีนဝင်ရမယ်ဆိုတော့ဘယ်လိုလုပ်စားကြတယ်တော့မသိဘူးเนาะတည်ဥတည်ဖူးပဲစားမှာပေါ့ဘယ်လိုအနေထားလေးနေရှိ အဲ့ရမျိုးတွေကိုတွေးပြီးတော့ကျွန်တော်ထမင်းစားတဲ့အချိန်မှာတစ်ခါချစောက်လို့မဝင်မနေ့ကလူတယောက်ဖုန်းဆက်လာတယ်။ဒီပြေတော့မထမင်းစားလို့မဝင်ဘူးအဲ့ဒီဟာလေးတွေတွေးပြီးတော့သူများတွေဒီလိုဒုက္ခဒုက္ခရောက်နေတဲ့သူတွေဘယ်လိုများဖြစ်နေမလဲငါရောတမန်ငပိလေးတော့ရှည်တယ်ထမင်းလေးတော့ရှည်သေးတယ်။ဟိုမှာကြောက်တော့ချိန်ရလုံပြီးခလေးတောင်ငိုးနေပြီးစားကြရမရှိဘူးအများကြီးអော်နေဘူးဘယ်လိုများလောက်ရောက်ပါမလဲလမ်းကြောင်းတွေရှာပြတဲ့နောက်ကျွန်တော်တို့လည်းပဲเนาะဒါဟု ခံစားကြည့်ပြတော့ကိုတလန်းချောင်းရှာပြီးကူညီဖို့လမ်းချောင်းတွေရှာဖို့လိုတယ်ဟိုတနေ့ကကျွန်တော်ကျွန်တော်တို့ကမနေ့မနေ့ကမှစပိတ်တာဟိုပသိယပြင်မထွက်ရဘူးဆိုတာအဲ့ဒါမတိုင်ရင်တည်းကတပတ်လောက်မှကျွန်တော်တနေ့ရအောသွားတာနော်တနေ့ရအောသွားတော့ကျွန်တော်အသိလေးတယောက်နဲ့တွေ့တယ်အင်ဂျီလင်းမဟုတ်ဘူးသူကလည်းအင်ဂျီမဟုတ်ဘူးသူကလည်းရှင်နေရသိမကောင်းစင်ရပြေတော့နောက်စားเสียလည်းမရှိအလုပ်လည်းမရှိအဲ့ဒါနဲ့ကျွန်တော်ကသူ့ကိုပိုက်ဆံ5000လေးပေးလိုက်တာပေါ့ နော်အတောင်လေးပိနေ။အဲ့ဒါနဲ့သူ့အမျိုးသမီးကဘာပြောလဲ။အာစိတ်ချမ်းသာလိုက်တာ။ဖုရားဖုရားသခင်ကကောင်းမြတ်တော်မူခြင်းကြီးမားလိုက်တာ။ဘာဖြစ်လို့လဲ။ကျွန်တော်တို့ညစာအချက်ဖို့ထမင်းစားမရှိဘူး။အဲ့ဒါကူတော်ပြည့်တဲ့9000လေးနဲ့အခုဆံပြေးဝဲပြေတော့ငါအခုချက်ရမှာ။အချက်ရ6နာရီရှိနေပြီညနေ။အာအဲ့လိုမျိုးလား။ဆိုတော့အဲ့လိုမျိုးလူတွေအများကြီးရှိတယ်။နော်အခုလိုဒါကျွန်တော်ပြောရှင်တဲ့သဘောကဒီနေ့မှကျွန်တော်တို့တို့ မမိရှိတာလေးတွေเนาะဟုတ်တာပေါ့အလုပ်သုံးခုတော့လုပ်ရတာပေါ့ပရမစုဆောင်ထားတာလေးကိုရဲစာဝန်တွေအတွက်ဒါတော့စဉ်းစားထားရှာမှာပင်းနောက်စုဆောင်တာနောက်ကိုဗစ်ပြီးသွားလို့ရှင်အလုံးလုံးမယ်ဆိုတဲ့ဟာလေးစု gather တာပေါ့အဲ့ဒီနောက်ခုအပြင်မှာနောက်ပေးဖို့ကောင်းဖို့စဉ်းစားပြီးတဲ့နောက်เนาะပေးကမ်းနိုင်ကြပါစေအနေနာတဲ့ပုံကဝေယီကို ပ ಾಪ ီလိုမနိုင်အနေနဲ့နိုင်နာမှာစုံစမ်းကြည့်ဘသူတွေများဒီလိုအနေထားမှာရှိကြလဲဒါကြောင့်ဒီစိန့်ဗင်ဆင်ဒီပေါရဲ့လုပ်ငန်းကိုလုံဆောင်ကြတဲ့အသင်သူအသင်သားများအားလုံးမောမြတ်တဲ့လုပ်ငန်းကိုဆက်လက်လုံဆောင်နိုင်ကြပါစေစိန့်ဗင်ဆင်ဒီပေါကဲသူကျွန်တော်တို့လည်းပဲလိုအပ်တဲ့ဒီအတွက်အများအားစိတ်ထဲမှာသတိရပြင်နာ เปลโลกุญญีหะมะเลสวดะะไพงเลติอเมรานสินสาจินทောสินสานัยนทောเปจินก้านจินหลูจินทောตุเมยาพินันจาบาเสโลสันดาปุ